နာမတရားတော့ပြပကစားမနေခေါ်ထားခြင်းမရှိဘူးဆိုမဲ့လေ ARD ယူနေတဲ့ရှင်းရတဲ့အသင်းတို့ကိုဒီရလဲရရှိအောင်ကစားထားတယ်မြတ်ကုတော်ဝင်းနိုင်ဆိုးတယောက်ကိုထတ်ကြဖို့ကြိုးစားတယ်ပိတ်တာပြီတကယ်ကိုလာပါတဲ့အဆုံးသတ်မှုနဲ့တူဝင်းနိုင်ဆိုးရန်နာဝန်အသင်းတို့ဥဆောင်ကိုတော့ရအောင်ပြီးသွားခဲ့တယ်နော်ဒီကလေးရာသီမြန်မာရှင်လေး